ဟုတ်ကဲ့ကျွန်တော်တို့ဒီသုံးနေတဲ့ဒီ PC နောက်ပြီးရင် laptop မှာဒီ Windows software နောက်ပြီးရင် Linux နောက်ပြီးရင်ဒီ Chrome OS ပေါ့နော်အဲ့အမျိုးတွေရှိတယ်အဲ့တော့ကျွန်တော်တို့ဒီ Linux ရဲ့ဒီ Ubuntu ပေါ့နော်အဲ့ဒီ OS ကို internet ကနေ download ဆွဲမယ်နောက်ပြီးရင်ဒီ USB stick ပေါ့နော်ပြုလုပ်ပြီးတော့ကျွန်တော်တို့ဒီ laptop computer မှာဒီ install ပြုလုပ်မယ်ပေါ့နော်အဲ့ဒီအပိုင်း video ပါတကယ်ပြောမှဆိုဒီ Linux သူ့ရဲ့ system ဘိုင်းမှာတော့ Ubuntu တို့နောက်ပြီး Manjaro တို့ပါတော့အဲ့မျိုးတွေလည်းအများကြီးရှိပါတယ်နောက်ပြီးတော့ USB stick ထဲမှာအဲ့လိုမျိုးဒီ Linux ဒီ software OS ဘိုင်းကိုတွင်းပြီးတော့ပေါ့နော်ဒီ computer မှာတစ်ခါတည်းသုံးတဲ့အပိုင်းတို့နောက်ပြီးရင်ဒီအပြင်ပိုင်းอ่ะပေါ့နော် USB နဲ့ဒီ internal hard disk နဲ့ပေါ့နော်အဲ့လိုမျိုးတွင်းပြီးတော့သုံးတဲ့အပိုင်းအဲ့လိုမျိုးတွေကိုစိတ်ဝင်စားရဲဆိုရင်လည်းကျွန်တော်တို့ဒီ comment မှာဖြစ်ဖြစ်ပြောပြပေးပါဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီစပြီးတော့ပေါ့နော်ဒီ Linux အဲ့ software ကို download ဆွဲမယ်နောက်ပြီးရင်ဒီ USB stick ပြုလုပ်မယ်ဟုတ်ပြီအဲ့တော့ကျွန်တော်ဒီ Linux အဲ့ software ပေါ့နော်ဒီ Ubuntu OS ပေါ့နော်သူ့ကို download ဆွဲမယ်ဒီ install ပြုလုပ်မယ်ဆိုရင်ကျွန်တော်တို့လိုအပ်တဲ့ပစ္စည်းอ่ะပေါ့နော်ကျွန်တော်တို့ဒီ computer internet တက်လို့ရမယ် computer တစ်လုံးနောက်ပြီးရင်ဒီ USB stick ပေါ့နော်ဒီအနည်းဆုံး8GB လောက်တော့ရှိရမယ်အကောင်းဆုံးကတော့ပေါ့နော် USB 3.0အဲ့ဒါဆိုရင်တော့ပို့ပြီးတော့မြန်တယ်ပေါ့နော်ဒီ install ပြုလုပ်တဲ့ခါကျရင်ပို့ပြီးတော့မြန်မယ်ဟုတ်ပြီဒီ Linux Ubuntu software ကို internet ကနေ download ဆွဲမယ်ဆိုရင်ကျွန်တော် Google မှာပေါ့နော်ဒီ Linux Ubuntu အဲ့လိုမျိုးရှာလိုက်မယ်ဆိုရင်ဒီပထမဆုံးတစ်ခုပေါ့နော်ဒီ ubuntu.com အဲ့ဒီထဲမှာဒီညာဘက်ကပေါ့နော် download အဲ့မှာကျွန်တော်တို့ download ဆွဲရမယ့်အပိုင်းကဒီ Ubuntu desktop တော့နော်ဒီ 22.04 LTS အဲ့ဒါကို download ဆွဲရမှာပါဟုတ်ပြီအဲ့ဒါကိုစပြီးတော့ download ဆွဲမယ်အဲ့မှာကျွန်တော်တို့ဒီသူကစပြီးတော့ပေါ့ download ဆွဲနေပြီအဲ့လို download ဆွဲနေတဲ့အချိန်မှာကျွန်တော်တို့နောက်ထပ်ပေါ့နော်ဒီ download ဆွဲပြီးတော့ဒီ USB stick ပြုလုပ်ဖို့ပေါ့နော်ဒီ USB stick ရေးဖို့အတွက်ကျွန်တော်တို့ software တစ်ခုလိုအပ်တယ်အဲ့ဒါကိုလည်းကျွန်တော်တို့ဒီ Google မှာပဲပေါ့နော်သူ့ရဲ့ software နာမည်က RUFUS ပေါ့နော်ဟုတ်ပြီအဲ့ဒီ software ကဒီပထမဦးဆုံးပေါ့နော်အဲ့ဒီ Ubuntu software download တဲ့အပိုင်းနဲ့နောက်ပြီးတော့ဒီ USB stick ပေါ့နော်ရေးတဲ့ဒီ software တွေကိုလည်းကျွန်တော်ဒီ comment မှာပေါ့နော် share ပြီးတော့ပေးထားပါတယ်တခါတည်းဝင်ပြီးတော့ကြည့်လိုက်ရပါတယ်ပေါ့နော်ဟုတ်ပြီအဲ့ဒီ software ကိုရောက်တဲ့ခါကျရင်ကျွန်တော်ညာဘက်ထောက်မှာပေါ့နော်ဒီ language အဲ့ဒါလည်းလဲလို့ရတယ်ပေါ့နော်ကိုလိုချင်တဲ့ language အပိုင်းတွေပေါ့နော်ပြီးသွားပြီဆိုရင်ကျွန်တော်ဒီ download အဲ့မှာဒီ RUFUS ပေါ့နော် 3.18 အဲ့ဒါကို download ဆွဲရမှာပါ okay ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီသူ့ကို download ဆွဲပြီးသွားပြီဆိုရင်ကျွန်တော်တို့ကဒီUSB stick ထိုးလိုက်ပြီဆိုရင်ပေါ့နော်သူကဒီအဲ့ USB stick ရဲ့နာမည်ကိုရှာမယ်ရှာလို့ပြီးသွားပြီဆိုရင်ကိုပြုတ်လို့မဲ့ပေါ့နော်ဒီခုနက download ဆွဲထားတယ်အဲ့ဒါကိုရွေးမယ် open ရွေးပြီးသွားပြီဆိုရင်ကျွန်တော်တို့ဒီအပိုင်းနေရာပေါ့နော်ဘာမှမပြောင်းလဲဘူးပေါ့နော် FAT ဒီ format နဲ့ချပြီးတော့ကျွန်တော်တို့ start ပေါ့နော်သူအရင်ဆုံးဒီ USB stick ကို format ချမယ် format ချပြီးတော့ဒီ USB stick မှာပေါ့စပြီးတော့ဒီအဲ့ဒီ Ubuntu software ကိုစပြီးတော့ရေးမယ်အဲ့ဒါတော့ခဏတော့စောင့်မယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့ခုနကဒီ Linux ရဲ့ဒီ Ubuntu OS ကိုဒီ USB stick ထဲမှာရေးပြီးသွားပြီအဲ့တော့ကျွန်တော်တို့တွင်းမဲ့ပေါ့နော်ကွန်ပျူတာအဲ့ဒီမှာဒီ USB stick ကိုအရင်ဆုံးတွင်းမယ်ထိုးမယ်ပြောရတဲ့အခါကျရင်ပေါ့နော်ကျွန်တော်တို့ဒီကွန်ပျူတာကိုဒီ power ဖွင့်တဲ့အခါကျရင်ကျွန်တော်တို့ဒီ BIOS ပေါ့နော်ကျွန်တော်အရင်ဆုံးဒီ USB stick ကနေပေါ့နော်စပြီးတော့ဖွင့်တဲ့အဲ့ဒါကိုပြောင်းရမယ်ပုံမှန်ဆိုရင်ပေါ့နော်ကျွန်တော်တို့ဒီ hard disk ပေါ့နော်ဒီ SSD တို့ HDD တို့တွေကစပြီးတော့ဖွင့်တယ်ပေါ့အဲ့ဒါကိုကျွန်တော်တို့ပြောင်းပေးရမယ်ဟုတ်ပြီအဲ့တော့ဒီ laptop Asus laptop က ESC ပေါ့နော်အဲ့မှာဝင်သွားပြီဆိုရင်ကျွန်တော်တို့ဒီအဲ့မှာကျွန်တော်တို့ဒီ USB stick ကိုပေါ့နော်ရှာပေးလိုက်မယ် USB stick ကိုဝင်လိုက်မယ်ဝင်လိုက်ရင်အဲ့ဒီမှာကျွန်တော်တို့ဒီ install Ubuntu ပေါ့နော်အဲ့ဒါကိုဝင်လိုက်မယ် enter အဲ့ဒီမှာဝင်လာပြီဒီ Ubuntu software ရဲ့ install ဘိုင်းဝင်လာပြီဆိုရင်ဒီဘက်ချမ်းမှာပေါ့နော်ကိုလိုချင်တဲ့ language ပေါ့နော် language ကိုရွေးရမယ်ရွေးပြီးသွားပြီဆိုရင် English ပေါ့နော်ရွေးပြီးသွားဒီမှာ install Ubuntu
ပြီးသွားပြီဆိုရင်ပေါ့နော်ကိုသုံးမဲ့ keyboard ပေါ့နော်အဲ့အမျိုးအစားအဲ့ဒါကိုရွေးမယ်ရွေးလို့ပြီးသွားပြီဆိုရင် continue ပြီးသွားပြီဆိုရင်ကျွန်တော်က wireless ပေါ့နော်ဒီကျွန်တော်တို့ဒီ wifi ကိုတောင်းပါတယ် wifi ကိုအရင်မပေးထားဘူးပေါ့နော် continue ပြီးသွားပြီဆိုရင်ဒီမှာ normal installation နဲ့ဒီ maximum ပေါ့နော် normal ဆိုရင်ပေါ့နော်သူ့အတွင်းမှာဒီ software မှာဒီ web browser တို့ဘာလို့ပါမယ်နောက်ပြီး office ပေါ့နော် office software တို့နောက်ပြီး game တို့ media player အပိုင်းပေါ့နော်အဲ့ဒါတွေပါမယ်ကိုဒီ software တွေကိုလိုချင်နေဆိုရင်ပေါ့နော်ဒီ normal ပေါ့နော်တကယ်လို့ကိုကဒီလုံးဝအရှင်းလင်းပေါ့နော်အဲ့လိုမျိုးဆိုရင်ဒီအောက်ဘက်က installation ကိုရွေးပြီးတော့ continue နောက်ပြီးတော့ရင်ကိုအဲ့ဒီမှာပေါ့နော်ကိုနာမည်ပေါ့နော်နာမည်ရဲ့ password ရေးပေးပြီးဆိုရင်သူက install စပြီးတော့ပြုလုပ်မယ်ဟုတ်ပြီအဲ့တော့အားလုံးဒီ install ပြုလုပ်ပြီးသွားပြီဆိုရင်เนาะကျွန်တော်တို့ဒီ laptop ကိုပေါ့နော်သူက restart now လုပ်ခိုင်းမယ်အဲ့ကြရင်တော့ကျွန်တော်တို့ဒီခုနသွင်းထားတယ်ပေါ့နော်ဒီ USB stick ကိုအဲ့ဒါဖြုတ်လိုက်ရတော့မယ်အဲ့တော့ reset now သူစစဖုန်းဝင်ကြီးမှာပေါ့နော်ဒီ password ပေါ့နော်နှိပ်ပေးရမယ်ဟုတ်ပြီအခုဆိုရင်ဒီ Ubuntu software ကိုပေါ့နော်ဒီ install ပြုလုပ်ပြီးသွားပြီတကယ်လို့ကျွန်တော်တို့ဒီ Wi-Fi ပေါ့နော် Wi-Fi သွင်းမယ်ဆိုရင်ကျွန်တော်ညာဘက်အချမ်းမှာပေါ့နော်သူကအဲ့မှာ Wi-Fi ဒီ set network ပေါ့နော်ကိုယ့်ရဲ့ Wi-Fi ကိုတစ်ခါတည်းဝင်လို့ရမယ်သူ software อ่ะပေါ့နော်ကျွန်တော်ဒီဘေးဘက်အချမ်းမှာကိုဒီ favorite ပေါ့နော်လုပ်ထားတဲ့ဒီ application တွေပေါ့နော်နောက်ပြီးရင်ဒီအောက်ဆုံးမှာကျတော့ကျွန်တော်တို့ကိုကွန်ပျူတာထဲမှာရှိရပေါ့နော်ဒီ application အကုန်ကိုသွင်းထားတဲ့ application အကုန်လုံးပေါ့နော်နောက်တစ်ခုကကျတော့တကယ်လို့ကို application တွေပါသွင်းနေတယ်ဆိုရင်ပြောမယ်ဆို Play Store လို့ဒီ Microsoft Store လို့ပေါ့နော်ဒီမှာ application တွေတွားပြီးတော့ download ဆွဲလို့ရတယ်ဒါမှမဟုတ်ရင်ပေါ့နော်ကိုကဒီ internet browser မှာပေါ့နော်တွားပြီးတော့ဒီကျွန်တော်တို့ဒီ Windows 10လို့ပဲပေါ့နော်အဲ့ဒီမှာဒီ Linux ဆိုပြီးတော့ရှာပြီးတော့ download ဆွဲပြီးတော့ install ပြုလုပ်လို့လည်းရတယ်ဟုတ်ပြီဒီလိုမျိုးဒီ Linux ရဲ့ဒီ Ubuntu OS ကို download ဆွဲပြီးတော့ဒီ USB stick နဲ့ပေါ့နော်ကျွန်တော်ကွန်ပျူတာ laptop တို့ဘာလို့မှာဒီလိုမျိုး install ပြုလုပ်ပေးရတာလွယ်ကူပါတယ်တကယ်တော့ပြောမယ်ဆိုတော့ဒီ Linux OS ကိုပေါ့နော်ဒီအရင်တုန်းကဒီ laptop အပိုင်းတွေကိုသွင်းပြီးတာပို့ပြီးတော့သွင်းပြီးတော့သုံးတာပေါ့နော်ပို့ပြီးတော့ကောင်းပါတယ်ဘာဖြစ်လို့လဲဆိုတော့သူ့ရဲ့ဒီ system ဘိုင်းอ่ะပေါ့နော်ဒီ CPU သုံးတာတို့ဒီ RAM သုံးတာတို့ဒီ Windows ထက်ပေါ့နော်အများကြီးတက်တာတယ်အဲ့တော့ဒီကျွန်တော်တို့ဒီ laptop ရဲ့ဒီ battery ဘိုင်းစားတာအစားပို့ပြီးတော့လည်းတက်တာတယ်တော်တော်များများပေါ့နော်ပို့ပြီးတော့လည်းတက်တာတယ်အခုကျွန်တော်သုံးနေတာကကြတော့ပေါ့နော်ဒီကျွန်တော်တို့ဒီ laptop ကိုလည်းဒီ SSD နဲ့တစ်ခုပေါ့နော်ဒီ Windows တစ်ခုထည့်ထားတယ်နောက်တစ်ခုကကြတော့ဒီ Linux ပေါ့နော်အဲ့ software ဘိုင်းကို SSD နောက်တစ်ခုနဲ့ထည့်ပြီးတော့သုံးတယ်အဲ့လိုမျိုးဘိုင်းတွေကိုသိကျင်တယ်နောက်ပြီးတော့ဒီ Linux တို့နောက်ပြီးဒီ Windows software တို့အဲ့အပိုင်းတွေကိုလည်းဒီ USB stick မှာပေါ့နော်ဒီ install ပြုလုပ်ပြီးတော့ပေါ့နော်ဒီတစ်ခါတည်းသုံးလို့ရတဲ့အပိုင်းတွေနောက်ပြီးတော့ internal hard drive မှာဒီ Windows တို့ Linux တို့အဲ့လိုမျိုး OS တွေထည့်ပြီးတော့ပေါ့နော်တစ်ခါတည်းသုံးတဲ့အပိုင်းတွေအဲ့အမျိုးတွေကိုလည်းစိတ်ဝင်စားရဲဆိုရင်လည်းကျွန်တော်ကိုပြောပြပေးပါတကယ်လို့နားမလည်တာတို့သိကျင်တဲ့အပိုင်းတို့ရှိရင်လည်းcomment မှာရေးပြီးတော့မေးလို့ရပါတယ်နောက်ပြီးတော့ဒီလိုမျိုး Linux ပေါ့နော်ဒီ software သုံးတဲ့အပိုင်းတွေ Windows သုံးတဲ့အပိုင်းတွေကိုလည်းဒီဗီဒီယိုတွေပြုလုပ်ပြီးတော့နော်တဖြည်းဖြည်းမျှဝေပေးနေပါတယ်